မဟာမုနီဖျားကြီးကိုနှစ်ဆန်းတရက်နေ့တွင်ပြန်လည်ဖူးမြော်နိုင်မည်ပရိသတ်များအလုံးပဲမင်္ဂလာပါရှင်မန္တလေးမြို့ရှိမဟာမုနီရုပ်ရှင်တော်မြတ်ကြီးကိုမြန်မာနှစ်ဆန်းတရက်နေ့ဧပြီလ18ရက်နေ့မှာအများပြည်သူကိုပြန်လည်ဖူးမြော်ခွင့်ပြုမှာဖြစ်တယ်လို့ဖျားကြီးခောဘကအဖွဲ့ကနေသိရပါတယ်မန္တလေးငလင်ကြီးတန်းကြောင့်မဟာမုနီရုပ်ရှင်တော်မြတ်ကြီးရဲ့မခိုက်တော်အနေငယ်တိမ်ဆောင်သွားမှုကိုဧပြီ12ရက်ကတဲမှတ်ပြင်ဆင်ပြီးဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့ငလင်တန်းကြောင့်ဖျားပရဝံအတွင်းရှိသာသနိကအစာအုံတွေထိခိုက်ပျက်စီးမှုရှိခဲ့တာကြောင့်ရုပ်ရှင်တော်မြတ်ကြီးကိုအနီးကပ်ဖူးမြော်ခွင့်ရမှာမဟုတ်ဘဲတင်လျော်တဲ့နေရာမှာ LED စက်ခရင်နဲ့အများပြည်သူဖူးမြော်နိုင်အောင်ပြသထားမှာဖြစ်တယ်လို့သိရပါတယ်။ရုပ်ရှင်တော်မြတ်ကြီးရဲ့မခိုက်တော်ကိုပြန်လည်ပြင်ဆင်ရမှာဩဝါဒစရိယဆရာတော်တွေမြန်မာမှုပညာရှင်တွေပရိပညာရှင်တွေစသဖြင့်တာဝန်ရှိသူတွေစုံလင်စွာကြီးစုစစ်ဆေးပြီးပြန်လည်ပြင်ဆင်ခဲ့တာဖြစ်တယ်လို့ရုပ်ရှင်တော်မြတ်ကြီးကိုလည်းမျက်နှာတော်တက်တာနဲ့တန်ရှင်းမှုအလုံးဆောင်ရွက်ပြီးစီးသွားပြီးဖြစ်တာကြောင့်မူလအတိုင်းပြန်လည်ဖူးမြော်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ငလျင်တန်းကြောင့်ပျက်စီးခဲ့တဲ့ပရဝင်းအတွင်းကသာသနိကအစာအုံတွေကိုလည်းဩဝါဒစရိယဆရာတော်တွေနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့လမ်းညွှန်မှုရှေးဟောင်းသုတေသနနဲ့အမျိုးသားပြတဲ့ဦးစီးဌာနမြန်မာမှုပညာရှင်တွေပရိပညာရှင်တွေနဲ့အတူဖျားကြီးခောဘကအဖွဲ့တို့ပူးပေါင်းပြီးပြုပြင်သွားမှာဖြစ်တယ်လို့သိရပါတယ်။နောက်ထပ်တစ်ပုံအနေနဲ့ရန်ကုန်ပြည်သူ့ရင်ပြင်တွင်ထမင်းနဲ့ဟင်ရွှေရည်စတူရီသားကျွေးမွေးလူရန်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မြို့ပြည်သူ့ရင်ပြင်မှာဧပြီလ14ရက်တကြံအကြာနေ့မှာထမင်းနဲ့ဟင်ရွှေရည်စတူရီသားကျွေးမွေးမှုတွေပြုလုပ်ခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ကြီးကြပ်မှုနဲ့ရန်ကုန်မြို့တော်စီပင်သားယာရေးကော်မတီကစက်သားဟင်းနဲ့ထမင်းမှုအရေးအတွက်1000လူရန်ခဲ့တယ်လို့ရွှေရင်အရေးအတွက်3000ကိုလည်းပေးဝေလူရန်ခဲ့တာပါ။ပြည်သူရင်မြင်မှာစတူရီသားကျွေးမွေးလူရန်နေမှုကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့အစိုးရအဖွဲ့ဝန်ကြီးတွေလာရောက်ကြည့်ရှုအားပေးပြီးလာရောက်လေပတ်သူအချို့ကိုတပြေကန်းနဲ့ရေပတ်ဖြန်းပေးခဲ့ပါတယ်။တကြံအကြနေ့မနက်ပိုင်းမှာတော့ရန်ကုန်မြို့ပြည်သူရင်ပြင်ကိုလာရောက်လေပတ်သူများပြခဲ့ပြီးရန်ကုန်မြို့ထဲမှာတော့တကြံမန်းတပ်ငယ်တချို့နဲ့စတူရီသားမန်းတပ်တချို့သာရှိတာကိုတွေ့ရပါတယ်။အလားတူရန်ကုန်မြို့တော်စီပင်ရုံးဝင်းအတွင်းစတူရီသားကျွေးမွေးလူရန်ခဲ့တယ်လို့မြို့နယ်အသီးသီးကရက်ကွက်တွေအတွင်းမှာလည်းစတူရီသားကျွေးမွေးလူရန်နာတွေပြုလုပ်ခဲ့ပြီးတကြံအကြနေ့ကိုအေးတကြံအဖြစ်ဖြတ်တန်းခဲ့ပါတယ်။နောက်ထပ်တစ်ပုံအနေနဲ့ထိုင်းနိုင်ငံတဝင်းတွင်စုံခရံပွဲတော်ကိုစီကားတိုင်းမြိုက်စွာကျင်းပနေတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံတဝင်းမှာဧပြီလ23ရက်နေ့ကနေစပြီးစုံခရံပွဲတော်ကိုစီကားတိုင်းမြိုက်စွာကျင်းပနေပြီဖြစ်တယ်လို့ဘန်ကောက်ပို့စ်သတင်းမှာရေးသားထားပါတယ်။ဧပြီလ23ရက်နေ့ကစတင်ခဲ့တဲ့ထိုင်းနိုင်ငံနှစ်သက်ကူစုံခရံပွဲတော်နဲ့အတူပြည်သူလူထုတွေကစိတ်အားထက်သန်မှုအပြည့်နဲ့ပျော်ရွှင်စွာဆင်နွှဲနေကြတာဖြစ်ပါတယ်။အခုနှစ်အတွင်းတမှုထူးခြားစမ်းသစ်လာတဲ့ရေကစားပွဲတော်အခမ်းအနားအပြင်ဆင်တွေနဲ့အထူးစီကားနေတဲ့စုံခရံပွဲတော်ကြောင့်နိုင်ငံတကာခရီးသွား800%နီးပါးတိုးလာမယ်လို့ထိုင်းအစိုးရကမျှော်လင့်ထားပါတယ်။စုံခရံပွဲတော်ကို UNESCO အသိမှတ်ပြုပြီးတဲ့နောက်နိုင်ငံတကာအဆင့်ကိုမြင့်တင်နိုင်မှုထိုင်းအစိုးရကအပြေအဝကြိုးပမ်းဆောင်ရွက်နေပါတယ်။ဒီပွဲတော်ကိုထိုင်းနိုင်ငံအနေနဲ့ကမ္ဘာအဆင့်မီယဉ်ကျေးမှုနဲ့ပွဲတော်နေရာတစ်ခုအဖြစ်မြင့်တင်မှုရည်ရွယ်ပြီးကမ္ဘာတဝန်းကခရီးသွားတွေကိုဆွဲဆောင်နေတာလည်းဖြစ်ပါတယ်။ပွဲတော်အတွင်းရေပတ်ကစားမှုတွေဖျော်ဖြေပွဲတွေနဲ့ယဉ်ကျေးမှုဆိုင်ရာလှုပ်ရှားမှုတွေများစွာပါဝင်ပြီးတမူထူးခြားတဲ့ထိုင်းရိုးရာယဉ်ကျေးမှုနဲ့အမွေအနှစ်တွေကိုအလေးပေးဖော်ကျူးကဆင်နွှဲနေကြတာဖြစ်တယ်လို့သိရပါတယ်။